င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ပြည်ပရောက်မြန်မာတွေရဲ့လောကလာဆိုင်နိုင်ငံသားငွေပြည်ရင်းကိုဗန်တွေကနေတဆင့်ပြန်လွှဲရင်လက်စစ်ကားနဲ့ဆိုင်ကယ်တွေတင်သွင်းဝင်ပေးမယ်လို့စစ်ကောင်စီကမှတ်လုံးပေးပါတယ် ICJ တရားအောင်အနေနဲ့စစ်ကောင်စီကိုအတိမတ်မပြုရန်အတွက်ကုလသမဂ္ဂညီလာခံမှာတာမတ်ကြီးဦးကျော်မိုးထွန်းကမိန့်ခွန်းပြောတောင်းဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ခုပထမဆုံးတက်ဆက်ပေးခြင်းတဲ့တဲ့တပုတ်ကတော့ပြည်ပရောက်မြမတွေအနေနဲ့စစ်တပ်လောက်ခံဗန်တွေကနေတဆင်းပြည်ရင်းကိုလောက်ခလာစားနိုင်ငံသားငွေပြန်လွှဲရင်လက်စစ်ကားနဲ့ဆိုင်ကယ်တွေတင်သွင်းဝင်ပေးမယ်လို့စစ်ကောင်စီကမလုံးပေးလာပါတယ်။အော်တိုဘာလ31ရက်နေ့ထိုင်းနိုင်ငံဘန်ကောက်မြို့ကမြန်မာတန်ယုံကထိုင်းနိုင်ငံမှာအလုလုကင်နေကြတဲ့မြန်မာလုပ်သားတွေအပါအဝင်မိမိမိသားစုတွေစီကိုလောက်ခလာစားတွေဗန်တွေကနေတဆင်းလွယ်ကူစွာလွှဲပို့နိုင်ပြီလို့ထုတ်ပြန်ကြေညာလိုက်တာလည်းဖြစ်ပါတယ်။အဲလိုလာစာငွေသို့မဟုတ်အခြားဝင်ငွေတွေကိုမြန်မာနိုင်ငံစီကိုဗန်လန်းကျောက်ကနေတဆင့်ပြန်လည်လွှဲပို့ရင်အထူးအစီအစဉ်နေနဲ့တနည်းအတွင်းမှာအမေရိကန်ဒေါ်လာ2သိန်းနဲ့အထက်လွှဲပို့ရင်လွှဲပို့ငွေရဲ့900ကျိုင်းလုံးတန်မိုးနဲ့ညီမျှတဲ့လက်စစ်တုံးမော်တော်ယာဉ်တစ်နှစ်ကိုတစ်စီးနော်အခြားဝင်ငွေရရှိသူတွေအနေနဲ့တနည်းအတွင်းအမေရိကန်ဒေါ်လာ5000နဲ့အထက်လွှဲပို့ရင်လွှဲပို့ငွေရဲ့900ကျိုင်းလုံးတန်မိုးနဲ့ညီမျှတဲ့လက်စစ်တုံးမော်တော်ယာဉ်လက်စစ်တုံးမော်တော်ဆိုင်ကယ်တစ်နှစ်ကိုတစ်စီးနော်တင်သွင်းခွင့်ပြုမယ်လို့ကြေညာလာတာလည်းဖြစ်ပါတယ်။ဒါအပြင်ငွေပြန်လွှဲတဲ့မြန်မာတွေဟာတူချင်းကားပြန်သွင်းဖို့ရင်တန်မိုးမပြည့်ရင်စူပေါင်းတင်သွင်းတာကိုလည်းခွင့်ပြုမယ်လို့စစ်ကောင်စီတန်ယုံကကြေညာထားတာလည်းဖြစ်ပါတယ်။လောက်ခလာစားရဲ25ရာခိုင်နှုန်းကိုပြည်ရင်းကိုစစ်ကောင်စီလက်အောက်ခံဗန်တွေကနေငွေပြန်မလွှဲရင်နိုင်ငံကိုလက်မှတ်တက်တန်းတူမပေးတာ OWIC ကတ်ထုတ်မပေးတာပြည်ပထွက်ခွင့်ပိတ်ပင်တာမျိုးနဲ့အရေးယူမယ်လို့လည်းစစ်ကောင်စီကကြေညာခဲ့ပါတယ်။အခုတော့စစ်ကောင်စီကမလုံးပေးပြီးနိုင်ငံသားငွေတွေပြန်လည်လွှဲပြောင်းခန်းနေတာဖြစ်ပေမဲ့ပြည်ပရောက်မြန်မာအလို့သမားအများစုကတော့စိတ်ဝင်စားမှုနေပါနိုင်တယ်လို့ထိုင်းရောက်မြန်မာအလို့သမားအချို့ကပြောပြပါရတယ်။ဒါအပြင်စစ်ကောင်စီနိုင်ငံသားငွေလိုချင်တဲ့အတွက်ကြောင့်ဝင်ငွေကုန်ပေးဆောင်ဖို့အတွက်ဖိအားပေးနေပေမဲ့အလို့သမားရေးတွေ MOU အလို့သမားတွေဒုက္ခရောက်နေရတွေစတဲ့အလို့သမားတွေတွစ်ကြုံနေရတဲ့ပြဿနာတွေကိုဖြေရှင်းပေးတာမျိုးမရှိဘူးလို့လည်းမြန်မာအလို့သမားတွေကပြောပါရရှင်။စကိုင်းအတိုင်းတပုတ်ကိုတက်ဆက်ပေးကြပါရစေ။စကိုင်းတိုင်းမုံရွာမန္တလေးလမ်းပိုင်းမှာဆက်ကြီးကောက်နေတဲ့အကြမ်းဖက်တပ်သားတွေကိုဖောက်ခွဲတိုက်ခိုက်ရမှာနှစ်ဦးဟာသေသွားခဲ့လို့ Brave Heart Army BHA အဖွဲ့ကတာဝန်ရှိသူတို့ကပြောပြပါပါတယ်။အော်တိုဘာလ31ရက်နေ့မှာတောပူကျေးရွာကပြူစောထူတွေဟာမုံရွာမန္တလေးလမ်းပိုင်းမှာဆက်ကြီးကောက်ရန်ကားနေစဉ်တွင်တော်လင်းတဖွဲ့တွေကရှစ်ထွက်မိုင်း၅လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတခါမျိုးတွင်စစ်ကောင်စီတပ်သား၂ဦးဟာတေသွားခဲ့တာဖြစ်ပြီးအပြင်းထန်ဒဏ်ရာရှိသူ၁၀ဦးထက်မနည်းရှိသလိုအလောင်း၂လောင်းနဲ့ဒဏ်ရာရှိသူတွေကိုမုံရွာနမခါကိုပြည်သူဝန်ကားနှစ်စီးကိုချောဆွဲပြီးပို့ဆောင်လိုက်တယ်လို့လည်းသိရှိရပါတယ်။အဲဒီတခါမျိုးကို Brave Heart Army BHA အဖွဲ့ကဦးဆောင်ပြီးချင်းတွင်း Fighter Group CFG နဲ့အတူပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးတော်လင်းရဲဘော်တွေဘက်ကအထူးခံရှိစုခွာနိုင်လို့လည်းသိရပါရရှင်တနင်္သာရီတန်းတင်းတပုတ်ကိုတင်ဆက်ပေးကြပါတယ်။တနင်္သာရီတန်းဒဝေမြို့ကတိုင်းစိုးရအဖွဲ့ရုံရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဥစ္စာနဲ့ခမရ405တရင်တို့ကိုဒရုန်းနဲ့ဘုံကျဲတက်ခတ်ခဲ့ရမှာအရာခံဗိုလ်တူးနဲ့တက်ကြတူးတို့သေဆုံးခဲ့တယ်လို့ Sky Ghost Drone Force အဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်တည်နေတာကိုပြောပြပါတယ်။အော်တိုဘာလ15နှစ်နဲ့9:45မိနစ်မှာဒဝေမြို့တွင်းကတနင်္သာရီတန်းဒေသကြီးအစိုးရအဖွဲ့ရုံနဲ့အော်တိုဘာလ16နှစ်ညနေ9:30မိနစ်မှာလင်းတိုင်တန်းဒေသကြီးရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဥစ္စာနာရောအော်တိုဘာလ28ရက်နေ့မှာတော့တရချောင်းမြို့နယ်အခြေဆိုင်အကြမ်းဖက်စစ်ကောင်စီရဲ့ခမရ405တရင်တို့ကိုဒရုန်းနဲ့ဘုံကျဲတက်ခတ်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။တက်ခတ်မှုအတွင်းမှာစစ်တပ်ဘက်ကအရာခံဗိုလ်တဦးပါဝင်2ဦးဟာတေသွားခဲ့တာဖြစ်ပြီးထိခိုက်ဒဏ်ရာရှိသူ10ဦးထက်မနည်းရှိကစစ်တပ်ကလက်နက်ကြီးတွေနဲ့ဇက်တိုက်ရန်တန်ပစ်ခတ်မှုတွေလုပ်ဆောင်ခဲ့လို့လည်းသိရှိရပါတယ်။ဒဝဲခိုင်ဒရုန်းစစ်စစ်ရေးအဖွဲ့တွေကထိရောက်စွာတိုက်ခိုက်နိုင်ခဲ့တာဖြစ်ပြီးဒဝဲခိုင်၄မြို့နယ်အတွင်းစစ်ကောင်စီရန်နရလက်ပတ်နေတဲ့စစ်ရေးရအလွန်ရေးကြီးတဲ့အဆောက်အုံတွေနဲ့စစ်ကောင်စီရဲ့ကြောထောက်နောက်ခံဖြစ်တဲ့တရင်တပ်ဖွဲ့တွေရဲ့စစ်ရေးပြစ်မှတ်တွေကိုအဓိကအထားကတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်
ပဲခေါ်တဲ့အတိုင်းတပုတ်ကိုတက်ဆက်ပေးကြပါရယ်ပဲခေါ်တဲ့ကြောက်တကားမြို့နယ်မှာလက်လက်ကန်လဝကဒူဦးစီမူအမင်းဆိုးကိုပြစ်ခတ်တက်ခတ်ရမှာတည်သွားခဲ့ပြီးတနက်တလက်ကိုသိဆဲရရှိခဲ့တယ်လို့တော်ဝင်တောင်းတပ်ဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပြပါရယ်အော်တိုဘာလ31ရက်နေ့မနက်ပိုင်းချိန်ကအကြမ်းဖက်စစ်တပ်ဒေါက်တိုင်စစ်မှုထမ်းဟောင်းပြူစိုးဒီတပ်ဖွဲ့ဝင်တဦးဖြစ်တဲ့လက်လက်ကန်ဆောင်ထားတဲ့ကြောက်တကားမြို့နယ်လဝကဒူဦးစီမူအမင်းဆိုးကိုတော်ဝင်တောင်းတပ်ဖွဲ့ကပြစ်ခတ်တက်ခတ်ရမှာပွေးချင်းပြီးတည်သွားခဲ့တာလည်းဖြစ်ပါတယ်တည်သွားခဲ့တဲ့ကြောက်တကားမြို့နယ်လဝကဒူဦးစီမူအမင်းဆိုဟာတော်လဲတပ်ဖွဲ့ဝင်ရဲ့အခြေအနေတွေကိုသတင်းထောက်လန့်တာပြည်သူတွေကိုချင်းချောင်ငွေတောင်းခံတာအကြမ်းဖက်စစ်တပ်အတွက်တပ်သားအစ်စုဆောင်ပေးတာမူရစေဝါရောင်းဝယ်တာလောင်ကစားတိုင်တွေစီကနေအခကျွေးဝယ်ယူပြီးပေါ်ပေါ်ထင်းထင်းလှုပ်ဆောင်စေတာတို့ကိုပိန်းစလို့ညောင်လေးပင်ကြောက်တကားမြို့နယ်မှာလှုပ်ဆောင်နေသူတဦးဖြစ်တယ်လို့လည်းဆိုထားပါတယ်အဲဒါကြောင့်အခုလိုပြစ်ခတ်တက်ခတ်ခဲ့တာဖြစ်တယ်လို့လည်းတော်ဝင်တောင်းတပ်ဖွဲ့ကတာဝန်ရှိသူတို့ကရှင်းပြပါတယ်လာဝကဒူဦးစီမူအမင်းဆိုးစီကနေ M20 အမျိုးအစားတနက်တလက်ကြီ9000နဲ့ဖုန်းတလုံးတို့ကိုတင်းဆက်ရရှိခဲ့လို့လည်းသိရှိရပါတယ်ရှင်စကန်တန်တင်းတပုတ်ကိုတက်ဆက်ပေးကြပါရစေ။စကန်တန်ချောင်းမြို့နယ်ငရှန်ချေးရွာနီတန်လွင်မြန်မာစီစံရှိမှာစက်ကြီးကောက်ခံနေတဲ့အကြမ်းဖက်စစ်သားတွေကိုကားနဲ့ဝင်ရောက်ပစ်ခတ်တက်ခတ်ခဲ့ရမှာစစ်သား3ဦးဟာသေသွားကြတယ်လို့ People Defense Force South မုံရွာတပ်ဖွဲ့ကတာဝန်ခံတဦးကပြောပြပါရစေ။နိုဝင်ဘာလ1ရက်နေ့မနေ့9:42မိနစ်လောက်မှာချောင်းမြို့နယ်ခရေပြူဂိတ်ကနေထွက်ခွာလာတဲ့အကြမ်းဖက်စစ်သား10ဦးခန့်ဟာချောင်းနယ်ငရှန်အကြမ်းမှာရှိတဲ့တန်လွင်မြန်မာစီစံရှိမှာစက်ကြီးကောက်ခံနေစဉ်တော်လဲရဲဘော်တွေကအနီးကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သားတဦးဟာနေရာမှာပဲပွဲချင်းပြီးတည်သွားခဲ့တာဖြစ်ပြီးဆေးရုံကိုပို့ဆောင်စင်မှာ2ဦးဟာထပ်မံတည်သွားခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။အဲလိုပစ်ခတ်တိုက်ခိုက်ခံရမှုကြောင့်မုံရွာမြို့တွေကတံပြားကကားနှစ်စီးရာရောက်ရှိလာခဲ့ပြီးငရှန်ချေးရွာထက်ကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တန်ပစ်ခတ်ခဲ့ရမှာချောင်းမြို့နယ်တန်းပင်ကန်ချေးရွာတွင်လက်လက်ကြီးကြီးဟာကြရောက်ပောက်ကွဲသွားခဲ့ပြီးနေနှလုံးဟာထိမှန်ပျက်စီးခဲ့ရလို့လည်းသိရှိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်တဲ့ပုတ်ကတော့အပြည်ပြည်ဆိုင်ရာတရားရုံး ICJ အနေနဲ့စစ်ကောင်စီကိုအတိအမှန်မပြုဖို့အတွက်ကုလသမဂ္ဂအထွေထွေညီလာခံမျက်နှာစုံညီအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းကတောင်းဆိုလိုက်ပါတယ်။အော်တိုဘာလ30ရက်နေ့89ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံမျက်နှာစုံညီအစည်းအဝေးအစီအစဉ်အမှတ်83အပြည်ပြည်ဆိုင်ရာတရားရုံးရဲ့အစီအစဉ်ခန်းစာခေါင်းစဉ်နဲ့ဆွေးနွေးမှုအတွင်းမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းကအခုလိုပြောဆိုလိုက်တာလည်းဖြစ်ပါတယ်။ကုလသမဂ္ဂရဲ့အဓိကတရားစီရင်အဖွဲ့အစည်းဖြစ်တဲ့အပြည်ပြည်ဆိုင်ရာတရားရုံးအနေနဲ့အကြမ်းဖက်စစ်ကောင်စီရဲ့ကိုစားပြုခွင့်ကိုလက်ခံခြင်းမရှိတရားဝင်မှုကိုလည်းအတိအမှန်ပြုခြင်းမရှိတဲ့ကုလသမဂ္ဂရဲ့ယက်တီချက်နဲ့စနစ်တကျကိုက်ညီမှုရှိဖို့လိုအပ်တယ်လို့လည်းဆိုထားပါတယ်ဒါအပြင်ဥပဒေမဲ့လုပ်ရက်တွေကိုအခြေတည်ကဥပဒေအခွင့်အရေးတွေကိုတောင်းဆိုခွင့်မရှိစေရဆိုတဲ့ပြည်ပြည်ဆိုင်ရာဥပဒေရဲ့အခြေခံမူအရတရားမဝင်အာဏာသိမ်းယူသူတွေအနေနဲ့နိုင်ငံကတရားရုံးတွေရဲ့ရှေ့မှောက်မှာနိုင်ငံတော်အားကိုစားပြုခွင့်အပါအဝင်သူတို့ရဲ့တရားမဝင်လုပ်ရက်တွေဟာဘယ်ဥပဒေဆိုင်ရာအခွင့်အရေးတွေကိုမှတောင်းဆိုခွင့်မရှိတာကိုရှင်းလင်းစွာပြဋ္ဌာန်းထားရလို့လည်းဥကြုံမတော်ကထောက်ပြထားပါဗျ။ဒါကြောင့်ပြည်ပြည်ဆိုင်ရာတရားဥပဒေနဲ့တရားစီရင်လုပ်ငန်းစုတွေမှာရက်ဆက်ကြမ်းကြုတ်လာတဲ့ရာဇဝတ်မှုကျူးလွန်ထားသူတွေကိုနေရာပေးရင်တရားရုံးကိုယ်တိုင်ကာကွယ်စောင့်ရှောက်ဖို့တာဝန်ရှိတဲ့နိုင်ငံကတရားမျှတမှုနဲ့လူ့ကုန်သိက္ခာဆိုင်ရာအခြေခံမူတွေပေါ်ထိခိုက်ပျက်စီးစေတဲ့အတွက်သုံးသပ်ဆင်ခြင်ရန်လိုအပ်တယ်လို့လည်းတန်မတ်ကြီးကပြောပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ္တရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်ရှင်ကျေးမှမြပါ